လူတိုင်းလူတိုင်းရဲ့တန်တောင်မှာဘဝဖြစ်ခြင်းပါကျုပ်ရဲ့တရားကြီးဖြစ်ခြင်းကြီးမှာဒီကဲရှိအောင်ရှိနေတဲ့ကျုပ်ရဲ့တရားကြီးဟာသုဘတ္တစာရှင်အမှန်တရားကြီးလို့အခြားခြားပြောပါတယ်ဒီရှင်းရှင်းရှင်းအကြောင်းတရားကြီးလည်းပဲဆက်ပြောခဲ့ပါတယ်။တရားတမ်းနဲ့ဆွေးနွေးတဲ့သဘောလေးပေါ့လေ။အဲဒီတရားကြီးဟာဒုဋ္ဌကမြင်နိုင်ခဲ့တယ်အမြင်ဖို့ရခဲ့ရတယ်။တကယ်ကိုယ်ပဲညာနဲ့မြင်ဖို့ရခဲ့ရတယ်ဒီလိုဒီလိုမလွယ်ဘူးလို့ဆိုတာပေါ့ဒီလိုညာခဲရတော့သုဒ္ဓဆာပြီတော့ကံဒီကနည်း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 တယ်လို့ဆိုပါရဲ့ဒီလိုမြင်နေတဲ့မြင်ခဲ့ပြီးတော့နည်းနည်းတဲ့တရားတွေကိုတောင်းမှစိတ်ညှိုးနဲ့ကြည့်လို့မရပါဘူးသာဝတ္ထိနဲ့မမြင်တော့အထူးပြောကြရမရှိတော့လောဘကြီးနဲ့ကြီးလို့မရဘူးဒေါသကြီးနဲ့ကြီးလို့မရဘူးအပြညာမပါတဲ့စိတ်နဲ့ကြီးလို့မရဘူးတပိကိစံရှင်းတဲ့ကုသိုလ်စိတ်နဲ့တော့ကြီးလို့ရပါတယ်အယံလာကြီးသဖြင့်ရှင်းတော့ကိရိယာစိတ်နဲ့ကြီးရပါတယ်လောကီနေကလို့နည်းနည်းတဲ့ကြီးရရင်ရိုးရိုးကုသိုလ်စိတ်လေးနဲ့မရဘူးဆိုတော့အဲဒီကုသိုလ်စိတ်လေးမှာအားဖြည့်ရပါတယ်အားတော်ဖြည့်ရပါတယ်ဘယ်လိုမျိုးဖြည့်ရမမြင်နိုင်တဲ့ဒီဝိမှုမှုမောလေးကိုပါဝါပါတဲ့ရုပ်မှန်နဲ့ဖြည့်ရတယ်ပါဝါပါလို့အဲဒီရုပ်မှန်နဲ့ဖြည့်လို့ရှိရင်ပရိမတ်ရှင်ရဲ့ကြည့်လို့မမြင်တဲ့အရာဟာထင်ရှားလာတယ်၊မြင်လာတယ်။ဒါပါမိုက်ခရိုစကုပ်တို့မကင်းဖိုင်လို့ဝင်လာတယ်။ဒီလိုခွဲရောက်သူတွေကိုဆယ်သက်လောက်တိုးပြီးတော့မြင်နိုင်လား။အစနဲ့ဆယ်လောက်တိုးပြီးတော့မြင်နိုင်လား။အစ50လောက်တိုးပြီးတော့မြင်နိုင်တာပေါ့။ကျေရည်ကြတော့ပါဝါကြီးအများကြီးတက်လာတယ်။ကျေတော့မှုံမွားတဲ့အရာဝတ္ထုတွေ၊တင်ပွဲတဲ့အရာဝတ္ထုတွေ၊ဉာဏ်တွေနဲ့အနက်နဲ့အရာဝတ္ထုတွေပါပါဝါကြီးအရှင်းရှင်းတင်းတင်းပြီးတော့ပါလိပါဝါကြီးအရှင်းရှင်းထက်ထက်ပြီးတော့ရှိမှာဖြစ်လာတာပါဝါမှာပါပဲလို့ကြည့်ဦးစေတ္တကာယကံဝစီဥဟတိရှုခွေကာယပေါ်မှာကာယလို့အမိတပြီးတော့အဖမတ္တရှိတဲ့အလေးရှိရမယ်အလေးရှိလို့ရှင်ရင်းလာတယ်ဆိုတာဒီဘုရင်ကဖြစ်တာသုဘတ္တရှင်ဖြစ်လာတဲ့ဆိုတာရိုးရိုးစိတ်နဲ့ကြည့်လို့မရဘူးအဲဒီစိတ်ပါသွားကြည့်ချက်ပြီးတော့ကြည့်ရတယ်ဘယ်မျိုးစီနဲ့မြင်နေတဲ့အရာကိုရှင်းမှမှာပါဝါထည့်ပြီးတော့ကြည့်တယ်လို့ပါလေပုံပြီးတော့ကြည့်လေးသက်သက်သာကြည့်ကြည့်လို့ရှင်းပါဝါကြီးရောက်ပြီးတော့ထည့်ပြီးတော့ကြည့်လို့မှာဘာမျိုးလို့ပါလဲဘာမျိုးလို့မှာအဲ့ဒီတော့ဘာမျိုးလို့ပေါ့အခုရှင်နေလေးလို့မြင်နေတဲ့ဒုက္ခတရားနဲ့သူ့ရဲ့အကြောင်းတရားတွေကိုဘာလို့ကြည့်ဖို့ဆရာကတော့စိတ်အားကြီးဖြစ်ရမယ်စိတ်အားကြီးဖြစ်ရမယ်အဲ့ဒါကြီးကဘာကြီးလဲဆိုတော့မနည်းကအတ္တပိယအဘုဒ္ဓပိယအာထုတ်တဲ့အဝိရိယကရိယာအစုတ်တတ်တွေကိုထုတ်ဖွဲ့အောင်ပြုလုပ်ပြီးတဲ့အဝိရိယအဘုဒ္ဓပိယစိတ်ဆန္ဒအာထုတ်တဲ့အဝိရိယဆိုတာဖြစ်ရမယ်ဆန္ဒဘောချိန်တက်ပြရမယ်။ဒါကြီးပါရမယ်။
ဲ့ဒါဒီတကယ်အရှိလာပြီဆိုလို့ရှိရင်တတိဟာလည်းပဲမရှိတာနဲ့ရှိတာကရှိလက်စာလေးကိုခုနဒီအစိတ်ချိန်လိုက်တဲ့ရှိရရလာလို့ရှိရင်တစ်ချိန်ချင်းများလာတယ်အတိတ်ကတော့အလုံးဖြစ်တော့အဲ့ဒီကတိလေးတွေအလုံးချိန်မဆက်ခေါ်လိုက်ပြီလေတတိသွားဖြစ်လာလို့ရှိရင်လည်းစိတ်ဆူဆူတော်ရီသွားအားလည်းဖြစ်လာတာပဲဒီလိုလေးဆန်တော်ရအချိန်ချင်းပြီးတော့ဖတ်ပြီးတော့ချိန်ချင်းပြီးတော့ပြင်ပြီးတော့ဘာရှိခွဲအောင်လဲရှိကြည့်ရစိတ်နဲ့တည့်ရလာတယ်။တည့်နေတယ်ပြီဆိုရင်ဝိရတိကမာရီရနဲ့ကောင်းပြီဆိုအထူးသဖြင့်အားစိုက်ပြီးတော့ဆွေးဆွေးစွာရှိရအောင်မှာစိုက်ကြပြီဆိုရင်ကြည့်ကြည့်လာတော့လည်းအားဒီကြည့်လာတော့လည်းအဲဒီလိုအားချီကြည့်ရမယ်စိတ်အားဒီဖြည့်ကြည့်ရမယ်ထေရုံရသော်ပြရှင်ရဲ့ရဲ့နည်းနည်းတဲ့ဆရာတွေကိုဆရာကြီးဖြည့်ကြည့်ရမစာလူပဒနာတက်တက်မဟုတ်ဘူးဆရာကြီးဖြည့်ပါတဲ့သူတို့ကတော့သူလည်းဖြည့်ချင်တယ်ဘုရားရှိရှိအောင်လုပ်ပါတတိပြည့်တော်လုပ်ပါသမားလေးရှိအောင်လို့ပါအဲ့ဒါလေးရှိလာလို့ရှိအလိုလိုကြည့်တော့တာပါပဲကွာပါဝါကြီးအားကြီးကြည့်တော့တာပါပဲအားကြီးထည့်ပြီးလို့ရှိရင်အလိုလိုရဲ့ဒီဟာသိဝိရိယလေးရင်းလာတာပါနော်ဆရာကြီးသာဓုနဲ့လက်တွေ့ပေါက်ဆက်ပြီးတော့ထပ်ပြောပါမယ်တကယ်ရုပ်တော်ဘာဝအစ်စ်တီကိုကတ်ချင်းချင်းနေပြီးတော့ဘာလို့တဖြည်းဖြည်းအပြေးစိတ်ပြီးတော့ဘာလို့ကြည့်အောင်ဆုံးရပါဘုရားလုံလောက်ဝိရိယတွေလည်းမပြတ်မအားစိတ်ဝိရိယလည်းမပြတ်မပြင်တိုင်းဖို့အိမ်အားလို့ရှိရင်ခုံလင်းခုံလင်းစိတ်ကြီးစိတ်ကလေးကတော့အောင်ဘုရားရဲ့အဆက်ဆုံးအလုပ်ပဲတစ်စီရှိနေတော့ခြေသားကဘုရားလည်းပဲတစ်စီရှိနေတော့ဒီရမတ်ကဘာလို့ရှိနေမှာလဲစိတ်ကလည်းမလားတစ်ခါတစ်ခါချော်လို့ရှိရင်လည်းတစ်ခါတစ်ခါမတည့်လို့ရှိရင်လည်းပဲဤပြရပါဦးဤတဲ့သဘောလေးနဲ့ပါပါတယ်ဒီရောတိုင်းစားလိုက်စမုံတော့လို့ရှိရင်ကျရတယ်ကံပြောကိုသိကြရလို့သူပဲကြည့်ပြလဲရအောင်ဆရာကယောဂီသောမနတိကာရခေါ်တယ်မနတိကာရဆိုလမ်းလျှောက်အောင်ဘောလီလမ်းလျှောက်အောင်စိတ်မှာတဲ့အောင်ပြည့်တယ်လို့အဲဟုတ်တယ်ပဲ့ကံပြည့်တဲ့ဘောပေါ့စိတ်ကိုပဲ့ကံပြည့်တဲ့ဘောလေအဲ့ဒါလေးတွေပါပါရဲ့အဒုက္ခမှာဒီလိုပါပဲဒိဋ္ဌာချောတာညားတာပါဆိုတော့အဒုက္ခညားလို့ရှိရင်ဒိဋ္ဌာလည်းကြည့်တာချောတာလည်းကြည့်တာမကြည့်တာလည်းကြည့်တာသာမန်ဒီကြည့်ကြည့်ပြီးတော့ဘာရှိပြရတာဆိုရင်ရှိတဲ့ဘောကတော့တဲ့ကရဲ့ဘောမျိုးပါပါမနစိကာရလို့ခေါ်ရတယ်အဲ့ဒါကြီးလည်းပါပါတယ်ကျန်ကများပါတော့ယောဂီသောမနစိကာရဘုရားတရားလမ်းကြောင်းမှန်ဖြစ်အောင်ပေါ်လေပြည့်စုံပြီးတော့လေဆရာကြီးမှန်းနေပါတယ်ကျောအားဆက်တဲ့တော်လေးမှန်စိတ်ကလည်းစိတ်ကလည်းရှိနေသို့မဟုတ်20တောင်မှဒီချိန်ရောက်ရှိနေကျေဇူးမှုရတယ်ရှိနေပြီရှိနေတော့တကယ်တော့သူတို့မကြည့်ညာဘူးဆိုလို့ရှိရင်လည်းပဲဤသေးတဲ့ပတ်သက်တဲ့ဘဝတွေရှိနေပြီဆိုရင်ဆရာတို့တရားလေးကြီးအားရှိလာတယ်ရ
ချူပွေးအာယုံနဲ့အခြေကြီးစီးနေလာတယ်။သူအဖြစ်ခလန်းလန်းကဆက်ဆံကြီးကိုခလန်းလန်းကြည့်ရဲ့ကြည့်အတန်းကြီးလို့မြင်လာတယ်။ကတိမလေးကိုကျိုးလာသုံးဖို့ထချောင်းလေးလာကြတော့တကူလည်းရှင်နဲ့ထင်ပါဘူးတတိယတိုးကြည့်တဲ့အခါမှာလှုပ်ရှားသွားတယ်ထွေးလာသူ့တော့အတန်းကြီးရတော့ရောက်သေးဘူးသူလည်းပေါင်းပေါ်လို့ဆိုတာသူအတန်းကြီးပဲဖြစ်နေတယ်လို့ပြောအစိတ်စိတ်ဖြစ်နေတာတောင်းပြန်ဆက်ချတဲ့သဘောလေးကကျုပ်မှုလုံးဝလေးရာစပေါင်းဆက်ပြီးတော့ဖြစ်နေတာကာယဆိုတဲ့။အမှားကြီးလို့ရှိရင်တော့ပေါင်းတန်းကြီးပဲ။ပြုံးမှုဆိုတော့ပိန်တန်းကြီးပဲ။အစားကြီးပဲဖြစ်နေတာ။ဒီအစားကြီးဖြစ်လာတော့ပြည့်ရဖြစ်နေခေါ်ရတယ်။ဒီတော့ပေါင်းပြုံးကလည်းပဲဝမ်းလိုက်ပါပေါင်းပြီးတော့သူရဲ့တရားလို့ဆိုရတဲ့ဝမ်းပကြီးပါလေဒါလည်းပဲသင်္ခါရပြန်တူခေါ်တယ်ပုံကြည့်ရပါလေကွာပုံမူလေးကိုပုံမူလေးတော့ဒါအာဂရပညာလို့ခေါ်တယ်ဒီပုံကြီးပုံကြည့်တဲ့အာဂရပညာလည်းရောနေဒီအတိုင်းကြီးဆုံးခေါ်အောင်ပါလို့တိုင်းကြီးဆုံးခေါ်တော့ဘုရားဆိုတကယ်အရှိကိုမြင်မှအတိုင်းကြီးရပြောတာဆက်ကနေဆက်ရအောင်တူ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 ကြည့်တဲ့ခါကျတော့နည်းနည်းလေးထုတ်ချရနေပြီးတော့ညောင်ရည်ထုတ်ချတာဒီကြည့်ရတာလေအနိကရောက်သွားလို့ရှိရင်နှကောင်နဲ့သုံးကောင်သွားသွားနေတာစိတ်နိကသွားပြီဆိုလို့ရှိရင်တကောင်နဲ့ကောင်နဲ့တွေ့နေတော့အဲ့ဒါအတန်းကြီးရောက်သွားပြီပြည့်နေကြီးရောက်သွားပြီတကယ်ရှိရင်ရည်ရည်ဆိုရှင်အဲ့ဒီပြည့်ညတ်ရအလိုလိုပြောက်သွားတာလောကရှိမှရှိတယ်ဘာတကယ်ရှိအကောင်လေးတွေကိုမြောင်ကြည့်လို့ရှိရင်ခုနတန်းကြီးဆိုတာပြောက်တယ်လို့ထို့အတူပဲခေါင်းခိတ်တိတ်ခိတ်မှာဖောင်းလာကြတယ်ရအများကြီးရှိတယ်ဟုတ်အဲ့ကိုလည်းလာပြီးကိုညာနဲ့စီကြရပြီးမြေအောင်သုံးရပါလို့ခုနဘုရားပြန်အားဆက်မှုကအဲ့ဒီချုပ်ခွအာဟုဒီရောက်အောင်တုံးပြရတယ်စိတ်ကိုတုံးပြရတယ်ဘုံဘုတ်တိကိုတုံးဖို့ပြရတယ်တဲ့အောင်လည်းချိန်ပြရတယ်မရောက်ဘူးမတည့်ဘူးဆိုလို့ရှိရင်လည်းတဲ့ကြံပြရပြီးဤပြရတယ်တော့ဒါလေးကအဲ့လိုလုပ်ပါများလို့ရှိရင်တစ်ချိန်ကြီးအရာလေးကအားရှိတာတတိလေးတွေကောင်းလာတယ်မှတ်နေတာကြီးများလာတယ်တတိကောင်တော့ခိက္ခာသမားတွေလည်းအားကြည့်တယ်လို့ဖြေပါတယ်တတိတစ်ချက်မှလည်းသမာဓိတစ်ချက်ရသွားတာဆွာလေးနောက်တတိကြီးကြီးလာကြီးလာတဲ့ခါကျတော့သင်္ခါထုတ်ဆက်တာလေးကြီးတောင်းလာလေးကြီးရှင်းလာလေးကြီးဒါလေးကြီးလာဒါပေမဲ့လို့ဝမ်းပိုက်ပုံသဏ္ဍာန်နဲ့ဖုံးဖို့ကအရှင်းရပြင်းရတော့မပြောသေးဘူးတတိကြီးအထုပ်ပေါ်များလို့ရှိရင်နောက်တော့တော့လာကျင်းလာလောက်တာလေးဒီလိုပေါ်လေးအစားပေါ်လေးတန်တန်လေးရင်းလာဝမ်းပဲပုံလာလည်းမသိတော့ဘောက်လည်းကိုယ်ရဲ့အချင်းရတော့ချင်းမသိချတော့သိချတာကတော့လာပြီးကျင်းလာပြီးလောက်တာလေးအဲရွေးချတာဒီဘောက်လေးဒါလေးတန်တန်ထိတာတကယ်ပရမအဖြစ်ကြီးညောင်ကြည့်လို့အဖြစ်ကြီးလို့ညောင်ကြည့်လို့ကြည့်လာပြီဆိုလို့ရှိရင်တန်တန်လေးမြင်တော့ပါဘူးခုနဖုံစားတဲ့ပုံသဏ္ဍာန်နဲ့အဂရပညာရှိတဲ့လူကိုယ်ကြီးကမရှိတာမဟုတ်လို့မရှိတဲ့အနေနဲ့ပဲသင်စားတော့ဆိုတော့ဘယ်မှာတော့ပညာပေါ်တော့ပရမမုတ်တယ်တကယ်အရှိငမုတ်ကြီးရတဲ့တရားတွေငုတ်တယ်ဆိုတော့ရှိမပြောင်းများတဲ့ခါကျတော့အားရှိလာလို့ဆိုလို့ရှိရင်ပရမတ်ပေါ်တော့ပြည့်ညတ်တွေမဟုတ်ပါလေဆိုဆိုရတယ်ကွာအဲဒီပြည့်ညတ်တွေမဟုတ်ပါလေအထိ
ပါလို့တော်လို့ဆိုတော့ကနရဲ့တိအခုဒီအားထုတ်ခုနပေါ်ရအောင်လဲဒီမှာတော့ရှိနေတဲ့အောင်လို့ရွှေစုဖို့ရဲတာလို့ပဲဒီညလို့ရှိရင်ဒီပြရတယ်ပြတ်တယ်ပြရတယ်အဲ့ဒါလေးဒါလေးရဲ့သိအရေးကြီးတယ်ဒီလိုပေါင်းလိုက်ပြန်ရင်ဟာသူ့အမိလေးကြီးတက်တာပြီးတော့အဲလိုပုံပေါ်ပဲစီအားစိတ်စိတ်ကြိုက်ရဲဆိုရှိမှာပါကြပါလို့ပုံပြီးစီအားစိတ်ကိုလည်းရှိစီအားစိတ်ကိုလည်းရှိတော့ဒီယူမှုကအစမတန်ရှင်းတဲ့စိတ်ကြီးရှိခွင့်မရဘူးကျေးကျေးကျေးကကုသိုလ်စိတ်ကလေးတွေဖြစ်လာတာအသာရှိကြီးနေတာပဲဒီမှာတော့အာယုဏ်မကြီးရဲ့တဲ့အောင်ချိန်ပြီးတော့စိတ်ဟာတခြားတော့ချော်တော့ဝတ်တော့တာမရှိတော့ကောင်းတဲ့အာယုဏ်လေးတွေမြည်ကြည့်ကြရင်လည်းစားရင်ကြည့်ချင်လားအဲ့ဒီဥတီစက်တွေသူရှိတော့စိတ်ကလေးတွေမြည်ကြည့်တာဒီဖြစ်စီဖြစ်လို့ဖြစ်စီပြပါရဝတ္တိကိန်းရတာမနလုံးဟိုလိုသိတိရှိပြီးတော့မနလုံးဟိုတုံ့ဝင်ရှိပြီးတော့သူများနှိစ္စခြင်းတော့ဒုက္ခပေးခြင်းလားဝိဇာဝတ္တိရှိဘူးလွယ်ချော်တဲ့ကြာရွယ်ချက်တွေဆိုတော့ဘာမှမရှိအဲ့ဒါကလည်းကျင်းနေတာပဲဒါလို့ဆိုရင်တော့တန်ရှင်းနေတဲ့စိတ်ကလေးရောအဲ့ဒါလည်းအကျိုးရပါတယ်စိတ်ကြီးတက်ရှင်းအဖြစ်ကင်းကုသိုလ်စိတ်ကလေးဖြစ်ပါတယ်ကောင်းခြင်းအမှန်တရားကောင်းတဲ့သဘောပဲတခါတခါလည်းပဲမမြင်ရလို့ရှိရင်လည်းရှိပြီးတော့ပက်ကပြီးတော့ဒါလေးရမြင်ရပြီဆိုလို့ရှိရင်ပုံပြီးတော့ပဲတန်ရှင်းတဲ့စိတ်ကလေးတွေအဖြစ်များလာတယ်နောက်တတိလေးကတ်လာတယ်တော်တော်လေးကတ်လာတယ်တခါလေး3မိနစ်လောက်တခါလေး3မိနစ်လောက်ကတ်လာတယ်အဒီတတိလေးကတ်လာတဲ့အခါမှာအဒီတတိလေးရဲ့စိတ်အစဉ်ဒီမျိုးမျိုးရောက်ကာဝယ်ထားတယ်ဆောက်ဆုပ်ထားတယ်ပိတ်ဆို့ထားတယ်စိတ်ကြီးကြီးကြီးလုံလုံဆုံဆုံဖြစ်နေတယ်အဒီတတိကသုံးရတတိဒီရှိတယ်လို့တတိမဲ့လူဖြစ်ခွင့်ရှိတယ်အရင်အခြေတွေပေါ်လေအဲ့ဒါတွေမရှိဘူးတတိယရှိတော့အနောက်ချက်တွေကလုံးလို့လုံးနေဆိုလွတ်လပ်တာပဲလွတ်လပ်တယ်ဆိုရင်ဇာကနဲ့လှုပ်ရှားတာရှိသောတာနဲ့လှုပ်ရှားတာရှိငြိမ့်နေတာပဲအဲ့ဒီငြိမ့်တာတော့သမာဓိခေါ်ပါတယ်သမာဓိလည်းဖြစ်နေတာပဲအဲ့ဒါလေးတတိကြီးအားကောင်းလာတယ်ဆိုတော့အဲ့ဒါပို့ပြီးစိတ်ရည်သာရှိဖြစ်ခြင်းကောင်းခြင်းမှာပါဆိုတော့စိတ်ရည်သာရှိတယ်စိတ်သာရှိတဲ့စိတ်ကြီးသူတော့အားကြည့်လာပြီဆိုရင်သူတွေအာယုံကြီးလည်းရောက်အောင်တွန်းအောင်ခရိယခြေအားတတိအဲခြေအားဟုတ်တဲ့အာယုံကိုကပ်ပြီးတော့ဆုံးရကြည့်ရဲ့တတိအဲ့ဒီခိုက်တာမှာရာဂဒေါသထိတ်ရှားမှုရှိပဲနဲ့စိုက်ပြီးတော့ရင်ပြီးတော့ကြာသွားတဲ့သမာဓိတစ္ဆကမှာဒီချိန်ရောက်ဖြစ်သွားပြီဆိုလို့ရှိရင်တခုချင်းတွေ့လို့အားနည်းနေနေမယ်လို့အားနည်းတဲ့အရာတွေကပေါင်းစပ်တဲ့အခါကျတော့အဝဲကိုခေါင်းတော့အောင်ပေါ်ပြီးစွန့်ရည်ဖြစ်သွားတာဒီစွန့်ရည်ဒီရမယ်အဲ့ဒီစွန့်ရည်ရှိတဲ့အခါဘာမှအထုမပြီးအောင်တော့စိတ်ရည်သာရှင်းခေခေကောင်းရမှစိတ်ရည်ရှိတယ်သာရှင်းတော့ကြိုးစားကြည့်ကြရင်ကျင်းနေတာပဲမနကောင်းတာပဲအဲ့ဒါလေးချူရပါလေဒီလိုဖောက်ခဲ့ပြန်ရမှဒီကြိုးရတဲ့အင်းအားစုလေးတွေညာလာရင်ညာလို့စိတ်ကလေးရရှိသေးတယ်ကြည့်တော့ကြည့်တာလေ
ကြီးတယ်ဆိုကြီးတယ်ပဲအဲ့လိုအကြီးအကျယ်များပြီဆိုလို့ရှိရင်ခုံလေးမှတ်တဲ့အခါမှာတောင်းတာလေးကျင်းတာလေးသိရှိတာလေးတည်တာဒီကတော့တောင်းတာဒီကတော့ကျင်းတာဒီကိုယ်ဘုမတဲ့ခါမှာတကားတကားလှုပ်ရှားတာပြီးရွေးတာပြီးပါလိမ့်မယ်။တကယ်အရှိသဘောလေးကြီးပြီးတော့ဒါတကယ်ရှိအောင်ရှိနေတော့ရုပ်ပရမတ်ကိုသိရအောင်။အဲဒီရုပ်တရားတွေကလည်းပဲရှင်မှုနဲ့ဆက်ဆံပြီးတော့ခေါင်းမှုလေးတွေအဆက်မှုနဲ့ဆက်ပြီးတော့ခေါင်းမှုလေးတွေဖြစ်လာ။ဆောင်းနဲ့အချိုးကဆက်သွားနေတယ်ဆိုတော့ဆိုတော့အဲ့လိုကြည့်တဲ့အပိုင်းကြီးရတော့ဝိပဿနာဉာဏ်နဲ့ရောနေသေးတယ်။ဘုံပြုဆိုရင်အရှင်းရလည်းပါနေသေးတယ်။ပုံသဏ္ဍာန်ပြည့်တဲ့အာဂရပြည့်တဲ့ရောနေရောမရှင်းသေးဘူးပေါ့ဒီတော့။အရှင်းသေးတယ်လို့တကယ်အရှိသေးသွားတယ်ဆိုတော့လည်းနောက်ပုံသဏ္ဍာန်လေးသူ့ဘာတူကျောက်တော်ပါပဲ။အဲ့ရှိမှလည်းရင်ကစိတ်ဆိုတာကိုထားရနေတာမဟုတ်ဘူးစိတ်ကြီးထွက်တယ်စိုးစိုးဝင်ရတာထွက်မှမသိဘူးနောက်တော့ထွက်မှကြည့်တာလေဆရာကြီးကလည်းကြည့်တာပဲအဲ့စိတ်ကလေးတွေထွက်နေပါလားဆိုမှတ်ရတာကမှဒါလည်းတကယ်အရှိကိုကြည့်တာပဲဒီမှာကတကယ်ရှိမှလည်းကြည့်ရတာပဲဒါအစီလေးတွေဖြစ်လာတော့တော့မှာကျေးဇူးတည်တိုးလာတယ်လို့ပြောမှာပါတော့။အဲဆိုင်နာကျတော့ကိုယ်ထဲမှာလောင်းလာပြီးဖူလာပြီးကြိုက်ကြပြီးခဲတာပြီးဒါလေးပေါ်တယ်။ဟောအဲ့ဒီကြီးဆက်ရောက်ပါတယ်။လောင်းလာရောမှတည်ရဖူလာရတာရောမှတည်ရ။နေစုခံကြတာနေစုခံတော့တည်ရ။ဒါအရှိဝအရှိတိုင်းတည်တာပဲ။ကောင်းတဲ့ပညာရှင်ကိုယ်ထဲမှာတကယ်အရှိသေးရဲ့အကျဉ်းစားအကျဉ်းစားကြည့်ကြည့်လာတော့ဆိုင်နေတော့မျက်ကြည့်ရတော့မိတ်လာတော့အသာတော့ကြားနေတယ်ဒီခါကအသာလေးတွေဝင်လာလိုက်ဒီခါကကိုယ်ကကိုယ်အနောက်လေးကနှာခေါင်းလေးရောက်လာလိုက်ဒီကံကစားတာမဟုတ်တော့မထင်စားဘူးပေါ့လေအဲကိုယ်ထဲမှာပူလိုက်အေးလိုက်မှန်တယ်ပြောရစကြည့်ပါလို့ဒါမျိုးလေးဒါမျိုးလေးတွေချင်းလာတာပဲဒါအထူးကြီးသဘောတရားလေးတွေချင်းလာတယ်အဲ့ဒါတွေသိတာဒါအတိလေးတွေချင်းလာတော့တိုးတိုးစီလေးတန်ရှင်းမှုကစိတ်ကသိအာမကောင်းသေးတော့မပြတ်သားသေးဘူးအတုံးလိုက်ချင်လည်းပဲသိရတော့ဒါမှန်တိုင်းကြည့်လာတောင်လာကြည့်လာလောက်တာကြီးကြည့်တာရုပ်ကိုကြည့်တာဒီတောင်လာကြည့်လာလောက်တာကြီးဟာသူကစိတ်ကလေးတွေတွဲပြီးတော့ပြင်လာတာဖြစ်တော့တောင်မတင်မကြည့်ရလေတယ်ပဲဒါလည်းနတရားကြီးရှိနေတော့နတရားကြီးကြည့်တာပါလေသူကလည်းမရှိဘူးလို့ကြည့်တော့တာပါလေကွာအဲ့ဒီကိုခွဲကြပြီးတော့ကြည့်လာတာကွာတဖြည်းဖြည်းအတီလေးကတိုးချဲ့လာတယ်ဘာဖြစ်လို့လဲစိတ်ဆက်ပြီးတော့ရှိမှနေတဲ့စိတ်ကလေးကကြည့်ကြည့်ရတော့ကြည့်ကြည့်ရတော့တခင်းကြီးပေါ်လေကြည်တာအတီတက်တရားလည်းအားကောင်းလာတော့အမြင်လေးကသားလာတာအားကြည့်လာတော့ဘုအမြင်သားနေရေဝဲတစ်ခုကိုအနည်းကကြည့်ရပြီဆိုရင်ပြရတယ်လို့ပေါ့လေခန္ဓာစိတ်ကလေးကရှုခွေးအောင်လည်းနိကတော့ဒီကြည့်တာကသိလာတာတမအနည်းကလေးလေးဒီကြည့်တာကတွေ့တယ်လေအဲ့တော့ဒီကြည့်တာကရှင်းရှင်းလေးကြည့်ချင်လို့ရှိရင်ပေါ်ရအာယုံကြီးအကြည့်ကလေးကက်ကက်သွားအောင်မလို့တောင်းအားနဲ့ချိန်အားအများသားပေးရတော့အဲမမီဘူးဆိုလို့ရှိရင်တူအားရှိပေးရတော့တယ်အဲ့ဒီလိုလုပ်ပါများလို့ရှိရင်ရှိခွက်အောင်လည်းရှိခဲ့ရှိသေးတဲ့ချိန်နဲ့ဒီဒီဒီကတ်တော့တာပဲဒီကတ်တော့ဒီဒီကတ်တာပေးရတာပဲနောက်တစ်ခုတည်းမဟုတ်ဘဲနဲ့ပေါ်တယ်အများကြီးဆိုမှအစိတ်စိတ်တွေတွေ့လာနေတာပဲနော်ကွာရေခွေးတစ်ခုကိုရိုးရိုးစီးစီးမကြည့်လို့မရလို့ရှိရင်ပြန်မှလည်းကြည့်ရတာပြီးတော့ပါလေတစ်ပြက်ဆယ်စားအစလို့ဆယ်ရည်တဲ့
ဘာဝအားကောင်းတဲ့မှလူရဲ့ကြည့်လို့ရှိရင်ပုံပြရတယ်လို့ပေါ့ဆက်ကလေးတော့ဖြစ်လာတာပဲကကိုယ်ရဲ့ရုပ်တည်ငန်းကြီးဆိုတာစောင့်ကြည့်ဆက်ဆက်ပြီးတော့ဒီလိုဖြစ်နေတာဒီအကြောင်းနဲ့ကြိုဆက်ဆက်ဖြစ်နေတာမှလည်းဒီအကြောင်းနဲ့ဒီအကျိုးပဲဒီယောဂီကဖုံးပြမှုမှတ်နေရင်ကတစ်ခါတစ်ခါမှာလင်းရှူမှုမရှိလို့ရှိရင်ပေါ့ပေါ့မလားဘူးတစ်ခါတစ်ခါမှာရှက်မှုရှိလို့ရှိရင်လည်းတုံ့မပေါ်ဘူးရှူရှက်မှုနဲ့ဆက်ဆက်ပြီးတော့ဖြစ်နေတဲ့ပေါ့ပေါ့မှုဟာရှူရှက်မှုအကြောင်းပေါ်မှာကြီးနေရတော့မရှူရင်ပေါ့မပေါ်မဆက်ရင်ပြုတ်မပေါ်ဆရာကြီးရှိတယ်ဒီကြောင်းနဲ့ဆို။ဘာမှလည်းတပတ်တကားမှာပြည်မှုကြီးကငုတ်သွားတယ်။ပြည်မှုကြီးကငုတ်သွားတော့ပြည်မှုမမရအောင်။အာယုံမပေါ်တော့သူ့ကိုကြည့်တဲ့စိတ်လည်းမပေါ်ဘူး။ရုပ်အာယုံပေါ်မှအကြည့်စိတ်လည်းရှိရတယ်ဆိုတော့ပေါ့။ပြည်မှုပေါ်မှပြန်ရလို့မှတ်တည်တဲ့သိစီရတာ။နောက်အကြည့်ခိုက်ကြမှာဒီရှားတဲ့အကြည့်ရုပ်ကြီးပေါ့ဒီရုပ်အကြည့်စိတ်ကြီးလည်းမသိရဘူး။နောက်တစ်ခါပေါ့မှုတွေပါပြောက်သွားတယ်။ငုံသွားတယ်။ဒါကတော့ငုံသွားတော့ပြန်ရုပ်လည်းမသိရဘူး။ပြန်ရအောင်လည်းမသိရတော့။ဒီရှိစီရအာရုံအာရုံရှိမှရှိတဲ့စိတ်ဖြစ်ရတယ်ဆိုတော့ဒီရှိစီရတိစီရအာရုံကြောင့်ပေါ်လို့ရှိရင်အတ္တိတွေဖြစ်ရတယ်မရှိရင်အတ္တိဖြစ်ဘူးဆိုတာသူရှိမှသူဖြစ်တာသူမရှိသူဖြစ်ဘူးဆိုတာပေါ့လေအကြောင်းနဲ့အကျိုးနဲ့သူအကြောင်းနဲ့သူအကျိုးဆက်ဆက်ပုံကြီးဖြစ်ပုံရှိတယ်လို့အကြောင်းမပေါ်ရင်လည်းအကျိုးမပေါ်ဘူးပေါ့လေအဲ့ဒါကိုကြည့်ပါလေ။အဲ့ဒါကတော့အကြောင်းနဲ့ကျိုးဆက်ဆက်ပြီးတော့ဖြစ်ပုံကိုကြည့်နေတဲ့သဘောပါပဲ။ဆဲလို့ပေါ်ရပေါ်ရသူ့လိုခြေကအားဆက်ပြီးတော့ခြေလာခဲ့။ခြေတိုင်းခြေတိုင်းတတိကအားပြပြီးတော့ဆစ်ဆူစီလို့သမားကြီးတွေဖြစ်လာတဲ့အခါကျားတော်ကဆုံးဆောင်မှုရှိတယ်။ရေးရေးပြီးတော့ဆောင်ရည်ကျဲ့လာလို့ရှိတယ်။ကျုပ်ရဲ့နာနဲ့ကွဲကြည့်ပါ။ကျုပ်နဲ့အဆောင်ကျိုးကြည့်တော့။တုံးကျိုးကြည့်တာမျိုးကြီးကအမှတ်ချရှားပါတယ်ဆိုတော့။ဘုံပင်ဘုံဖတ်နေရအဖြစ်ကူးလေးပေါ်လာတယ်။ဒီပေါ်တဲ့ဖြစ်ကူးလေးကိုလောက်ပြီးတော့မှတ်တယ်။အဲဒီဖြစ်ကူးလေးကိုပြောက်ပြီးအခြားဖြစ်ကူးလေးတစ်ခုကရောက်လာတယ်ဗျာ။ဒီစကူတိတ်မှရပါမယ်။သူ့မှာတဲ့ဘဝဒီစကူတိအောင်ပြောပြီးဆက်စကူတိပေါ်ရပါမယ်။အဲဒီလိုပေါ်လာတဲ့အာရုံအစနဲ့အလဲရှင်ရင်းကအဆုံးအဆုံးတမတည်သေးပဲလို့ဟောဒီနောက်ဆက်အဖြစ်အဖြစ်ပေါ်လာတာလေးတွေ့တာ။ဒါဒီလိုအာရုံကြောင့်ခံပြီးတော့အာရမဏိကခေါ်ရအတိစိတ်ကလေးဖြစ်ပုံပေါ့။ဒီလိုသင်ရှားပါလေ။ရတာလေးကလည်းသင်္ချာတဲ့တရားရလာပေါ်လာရတယ်ရတယ်ဆိုလိုက်ဒီရတာလေးအောင်ပြောမပြောသေးရင်စသတိရတော်ပြီးရတာလေးကပေါ်စိတ္တရည်တွေလိုက်လိုက်ပြီးတော့ဖတ်နေရတာပေါ့လေအာယောအတိတ်တွေပေါ်တိုင်းပေါ်တိုင်းပေါ်လေသူ့ကိုကြည့်တဲ့ဒီလမ်းအကျောင်းတရားလေးရလည်းဆက်ဆက်ပြီးတော့ဖြစ်နေတယ်ဆိုတာပေါ့အာယုံကြောင့်ခံပြီးတော့အာရမဏိကခေါ်တဲ့အစိုးတရားတွေဒီခန္ဓာတရားတွေဖြစ်နေတယ်ဆိုတာဒါလည်းပဲကြည့်နေတယ်ဒါပဲယောဂီရောအဲဒီလိုကြည့်နေတာဟာစိတ်ပိုင်းဆိုင်ရာပေါ့လေအားလို့ကြည့်လာလို့ဒီလိုပြအားစိတ်ပေးနေတော့ဒီဝါစာကြီးကြီးကြီးနဲ့ချိန်ပေးနေတော့ကစိတ်ကြီးချော်လွှဲပြီးတော့
ိစ္ဆဝိတ္တသုံးမျိုးပေါ့လေအဲ့ဒါမပေါ်အဲ့ဒါလည်းတန်ရှင်းရပါဘူးတတိယရဖြစ်သွားတော့စိတ်ကစိတ်ကတတိယရဖြစ်ပြီးတော့ဒီကြီးကြီးကာထာလည်းပြောတော့ဒီလိုစိတ်ကြီးလုံဆုံးနေကြည်လေးနဲ့စိတ်ကလေးစိတ်ကစိတ်ကကြည်လောင်ဆုံးရောလို့ဆုံးလုံးဆုံးလုံးဖြစ်နေတာစိတ်ကလေးရဲ့ဒီစိတ်ကြီးကိုကြည်တဲ့ဒါစိတ်ပိုင်းဆိုင်ရာအားတွေကြည်ကြတာပေါ့ဒုတိယရှိတဲ့ဉာဏ်ရဲ့ဟာကိုမြတ်မှတ်ကြည့်လို့မမလို့တက်ကြည့်လို့အစစ်အစင်ချင်းလာရင်တော့ဒီရောက်ခါလို့မမလို့တော့ကြည်ပြီးတော့အကြည့်သက်ပြီးရောက်တော့ပါဝါကြီးအဲပြည်လာလို့အရင်ကောပေါ်ပေးကြည့်ပဲပြည်လိုက်လားယူခွန်နဲ့တွားကြည့်ပဲပြည်လိုက်လားဒီပေါ်ရီကြည့်လာတော့အားတွေကြည့်ကြည့်လာတာနောက်ရင်းလာတယ်ကောအားတွေကြည့်လာတော့ရင်းလာအားတွေရှိလာပြီကြည့်ပြီးတော့တည်လာပြီဆိုလို့ရှိရင်ပေါ်ပါလေးကောရောက်လာတဲ့ခါကျတော့ရှိတော့ဒီကြည့်လာတာပဲသတိကြည့်တာဟာမမကံကြည့်တာသမစာသမစာလို့ရသမဉ္ဇရဆိုတာပေါ့လေမမကံကြည့်တာကိရိစုံစုံကြည့်တာကိုယ်တိုင်ကြည့်တာဆရာပြောလို့ကြည့်တာမဟုတ်စာပြောလို့ကြည့်တာမဟုတ်ကိုယ်တိုင်ကိုယ်တိုင်လည်းကြည့်တာမမကံကြည့်တယ်ကိရိစုံကြည့်တယ်ကိုယ်တိုင်ကြည့်တယ်အဲဒါရင်းလို့ရအောင်။ဆောင်ရွက်ဆောင်ရွက်ဒီနေရာမှာသကားသုံးကအဲ့ဒါကောင်းပါလေဘုရား။ဘယ်လိုကြည့်တဲ့နေရာလဲဘလုံးမသွေးရဘူး။ကိုယ်ကိုယ်ပြောဆိုဆက်ကြလာသူချကြည့်တာ။ရုပ်ရုပ်တိုင်းနာနာတိုင်း။ဆောင်နဲ့ဆောင်တိုင်း၊ချိုးနဲ့ချိုးတိုင်းဒီလိုကိုယ်ပြောရအောင်။သူ့သူ့ချက်ချက်ကြည့်တာ။ကိုယ်ပြောလို့ဒီတဲ့သူ့ချက်ချက်နဲ့ကြည့်တယ်။ကိုယ်ပြောကြည့်တယ်ဆိုတော့မရောဘူး။သူချင်းရကြည့်တယ်ဆိုတာစာကြည့်နဲ့ခုနစာပြုလို့ကြည့်တာနဲ့ကိုယ့်ကိုကြံစားကြည့်တာနဲ့ဆိုတာလေသူချတယ်အစ်ဒီကစာတယ်အခြေရေပေါ့ဒါရင်းလို့မရဘူးအဲဒီလိုအစီရိုးတာတစ်ခေတ်အစီခေါ်ရတဲ့ဆုံးပါအဲဒီလိုမှတိုင်းကြည့်ပြီးဆိုရင်ရုပ်ကိုယုံတိုင်းနာနာတိုင်းရုပ်နာနဲ့ပဲတခုနဲ့တခုမျောပဲနဲ့ကြည့်အကြောင်းအကြောင်းတိုင်းအကျိုးအကျိုးတိုင်းအကြောင်းနဲ့ကျိုးလည်းပဲကြည့်ပြီးစိတ်ကလေးရှင်းပြီရှင်းပြီဆိုတော့အဲ့ဒီရှုပြီလေကောရုပ်ကြည့်ခါတာတရားပေါ်မှာဒါလောကလို့ခေါ်ပါတယ်အဲ့ဒီဟာကိုသင်္ခါရလောကလို့ခေါ်ပါတယ်ပိုင်းတိုင်းဆိုရှုပြီလေရုပ်ကြည့်ခါတာတရားပေါ်မှာပိုင်းပိုင်းနဲ့ကြည့်သွားတော့ခန္ဓာအပိစ္စခေါ်တဲ့လောဘကိုဖြစ်ခွင့်ရတယ်။ဒေါမနတ္တနဲ့တွဲကြည့်ဒေါသစကားကိုဖြစ်ခွင့်ရတယ်။တစ်ချက်အတီလေးပေါ်လိုက်ပေါ်လိုက်ဝင်တစ်ချက်သာတစ်ချက်သာပေါ်နေ။ချိန်ပိုင်းချိန်ပိုင်းလေးဖြစ်ခွင့်ရတယ်ဘယ်နဲ့ငြိမ့်ရတာ။အဲ့ဒါဟာသရုပ်သာဘာဝနာတရားအဖြစ်ရရင်ကျင်းကြီးကျိုးပဲဒီလောက်မျိုးဆောင်ရဟောထားတယ်ဒီကံတရားကြီးတော်မှလျှောက်တဲ့ပုဂ္ဂိုလ်ဟာစိတ်ရည်ကြည်ကိဝိစီကျဖို့ဖြစ်ပါလေတဲ့အဲ့ဒါပါလဲဆိုလို့ရှိရင်ကိုယ်ပြားလေးပေါ်တဲ့ရှိမတဲ့ဇာတိမဆာလိက္ခာကိုယ်ပြားလေးစိတ်ကြည်အခြားခြားအာရုံတွေပေါ်တဲ့ဝင်ရှိမတဲ့ပြိပ္ပံတရားပဲလို့အဲ့ဒီမြတ်စွာဘုရားတိတိကျကျထောက်ပြထားပါလေ။ဒီလိုမျိုးဒီလိုလေးဖြစ်ရတာဟာသူသားတဲ့ဘုရားကြီးအာသဟုဝရိယဆွမ်းဆွေးမြစွာရှိနိုင်တဲ့တတိအဆွမ်းပြီးတော့ဇာရုဒ္ဓထုတ်ရှားမှုရှိပဲနဲ့ရင်းသေးတဲ့သဘာဝကြီးအစွမ်းဒီကသဘာဝကြီးဘာကြီးအစွမ်းနဲ့ရှိလာတာပဲဆက်ကြည့်လာတာက
စာပြုလို့ကြည့်တာဆရာပြုလို့ကြည့်တာကျန်ဆက်ကြည့်တာမျိုးမဟုတ်ဘူးတကယ်ကိုကြည့်တာပဲသတိရရရုပ်ရည်နာရည်အကြောင်းရည်ရှင်ရည်လည်းကြွေးကြည့်ပြီဆိုလို့ရှိရင်အဲ့လိုကြည့်ရတဲ့ဒီခါရလောကမှာအတိကဖြစ်သွားတော့ဟုတ်လားတာယာစရာဖြစ်ပြီလို့တာယာမှုဖြစ်ဘူးတမတ်မှုဖြစ်ဘူးလောကနဲ့ဆင်းသွားတယ်အမတိကောင်းနေလို့ရှိရင်လည်းကိုယ်စိတ်ချမဟုတ်တဲ့မုန်းစရာနဲ့တွေ့တယ်ပဲမုန်းမှုမရှိဘူးရှိအမုန်းတွေပေါ့လေຢາတော့တာဒီအဲ့ဒါရဲ့ဒီလိုကျင်းတော့တာပဲအဲ့ဒါဝိရိယတတိသမာဓိအတိပညာတွေဖြစ်တိုင်းဖြစ်တိုင်းပေါ့လေအဲ့ဒါတွေကိုကျင်းနေတာတစ်ချက်မှတစ်ချက်ချင်းတစ်ချက်မှတစ်ချက်ချင်းသူရှုမှတ်တဲ့သဘောနဲ့သူကျင်းတဲ့သဘောလေးတွေကတခါတည်းတွဲရတွဲသွားနေတာ။ဒါမတိလို့တွဲတာလည်းမရှိ၊ပယ်တာလည်းမရှိ၊တိတိပြီးတော့တွဲတဲ့သဘောစီရကလည်းမရှိ၊ပယ်တဲ့သဘောတွဲတာလည်းမရှိ။အခုတို့အရေးအမြစ်ဒီသုံးလို့ဟောကျင်းနေတာပဲ။အဲဒီမှာပါများလို့ရှိအချင်းကရနေတော့တခါတခါမှဘက်ကလေးတွေတွတ်နေနေမှာလို့ကျမနေ့တော့မနေ့တော့လုပ်နေပါမလို့ကျောပတ်တော့ပြည်တာမရှိသူဖြစ်ခဲနေပါလေဆက်ပြီးတော့ငြင်းငြင်းငြင်းနေတာလေးနဲ့ယောဂီရဲ့တွေ့ရတဲ့တရှင်ရဲ့သွားနေတာပေါ့အဲ့လိုကျင်းတာကိုတော့ဝိခံပနခေါ်ပါတယ်ခုနတကံကတကံကဝိညာဉ်လို့ခေါ်ပါတယ်ခုနဆောစောဝင်တော့နောက်အရှင်ရတာလေခါကျတော့ခုခမနာဝူရီကတော်တော်ဝိခွာပြီးတော့ကျင်းနေတာလေရှင်းနေတာလေအဲဒါနဲ့သူရှားတယ်ဆိုတော့ခုမှဘာနဲ့တူလဲဆိုလို့ရှိရင်အကြောင်းတစ်ခုပြီးတဲ့ဆက်ခုထားတဲ့အခါပြီးတဲ့မှာနေတော့လည်းပူးနေတော့မကန့်နိုင်ဘူးပဲကောင်းမှလည်းကန့်နိုင်ဘူးဒီလေးကဆွဲထုတ်ပြီးတော့အပြင်ရောက်သွားတဲ့ခါမှလည်းဒီအပူရှင်ကပြဲသေးဘူးပြောက်သေးဘူးသို့တော့အပူပြေးတဲ့နေရာကသူ့မှာတော့အဆက်ပြတ်သွားပြီလက်ကိုရှိနေတဲ့အရှင်ကသူ့မှာရှိနေတယ်အဲ့ဒီခါမျိုးမှလည်းတွားပြီးတော့မခံရဘူးပြဲကောင်းမှလည်းမကနိုင်ဘူးအဲ့ဒီသဘောမျိုးပေါ့ဒီလိုရရှိကြတော့အဖူရှင်ကစိတ်ကစိတ်ကရနေစိတ်ကရလည်းရနေတော့ဘယ်သူမှမနာထိုင်မကြနိုင်ကြလို့ပဒင်ကကုသရာဆိုတာဖြစ်နေတယ်ဘောဒီဆွဲထုတ်တဲ့အခါကျတော့နောက်ထပ်အဖူအစ်စ်အစ်စ်ပြသွားပြီမှလည်းငခုရှိရေးဆိုတာအရှင်ကရှိနေပြီးတော့ပေါ်လည်းမကြနိုင်ဘူးတော်တော်ကြီးရှိနေရရှိနေတော့ပြိတ္တာတွေလည်းပဲကွာမြက်ကွာနေတယ်ဆရာသိသိယုံကြည်နေဖတ်တဲ့ယောဂီတွေဟာအဲဒီအကျိုးကတော့မတိုင်မတိုင်ရနေတော့သူသိကြည့်ရှင်းအဲဒီတွေကဲဒီလက်စီဆရာကြီးရည်ရကြီးရည်ရအဲဒါချင်းဖြစ်ဖြစ်သွားလိုက်ပါရဲ့ရှင်းနေတယ်မှာအဲ့ဒါဆိုတာသိတာဖြစ်တော့ဆိုလို့ရှိရင်သိတာဘာလို့သိတာအားကောင်းတာဒီပေါ့အနုပဒနာဆိုတဲ့စကားမှာလည်းစွန့်ရည်ကြီးပြည့်စုံလာတဲ့ခါကျတော့အဲ့ဒီအနုပဒနာလည်းဖြစ်လာတာပဲဆိုတော့ရိုးရိုးသုံးကြီးနဲ့ရှိတဲ့အမြင်တွေအရာညှဉ်းခံလို့မမလို့တော့မှာပေါ့လေပါဝါလေးထည့်ပြီးတော့ရှင်းရင်ရှင်းတယ်လို့ပေါ့တို့ဒီပဲသိမ့်ခွေးတဲ့ယုံနာပြင်ပတာတရားတွေဒီတော့နည်းနည်းတဲ့ဉာဏ်ကဲတို့နည်းနည်းတဲ့ဘာဝတရားတွေပေါ့လေဆောင်းရည်ဟာစိတ်ပိုင်းဆိုင်ရာသွန်းအားတွေထည့်ပြီးတော့ကြည့်မှမြင်တယ်ဆိုတော့ဒီသွန်းအားတွေလည်းပဲ
ရှိအောင်လုပ်ပြီးမှဒီသွားလို့ပြောရှိတာရှိလာပြီဆိုလို့ရှိရင်လူလူမြင်လာတယ်ဆိုတော့လေဒီကရှင်းပြလို့ရုပ်ရည်တွေပဲနားလည်တော့နားလည်ပါလိမ့်မယ်နှုတ်ရည်ကြောင့်ဒါလို့ဆက်ရှိအောင်ပါဒီရတော့တဏှာကြီးကျော်သွားတော့ဒီမှာပဲရချောက်လို့